အားလုံးမင်္ဂလာပါခင်ဗျာ။နောက်လေးဆုံးချန်နယ်ရနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မြောက်ကိုရီးယားနိုင်ငံမှာသာရှိတဲ့ထူးခြားတဲ့ဥပဒေဆဲခုအကြောင်းပဲဖြစ်ပါတယ်။အကြောင်းအလေးစတင်လိုက်ရအောင်။မြောက်ကိုရီးယားမှာတော့ထူးခြားလာတဲ့ဥပဒေသားတွေရှိနေပါတယ်။အဲ့ဒီထက်ကထူးခြားဆုံးဥပဒေတွေကတော့နံပါတ် 1 စပင်းပုံစံကမ္ဘာပေါ်မှာရှိတဲ့လူတယောက်ချင်းစီတိုင်းအတွက်တော့မိမိရဲ့စပင်းပုံစံကိုစိတ်တိုင်းကြပြင်ဆင်ခွင့်ရှိပေမဲ့မြောက်ကိုရီးယားမှာတော့အစိုးရကသတ်မှတ်ထားတဲ့စပင်းပုံစံကိုသာနိုင်ငံသားတွေအနေနဲ့ထားခွင့်ရှိရပဲဖြစ်ပါတယ်။နံပါတ် 2 မြို့တော်ပျုံယမ်းမြောက်ကိုရီးယားနိုင်ငံရဲ့မြို့တော်ဖြစ်တဲ့ပျုံယမ်းမြို့မှာတော့ပတ်စံချမ်းသာတိုင်းနေလို့မရပါဘူး။အစိုးရရဲ့ထောက်ခံချက်ရှိမှသာပျုံယမ်းမြို့မှာနေထိုင်ခွင့်ရှိပါတယ်။နံပါတ် 3အစိုးရကကြိုးကင်ထားတဲ့ TV ချန်နယ်များမြောက်ကိုရီးယားမှာ TV ချန်နယ်3လိုင်းသာရှိပြီးအစိုးရ TV ချန်နယ်တွေကိုလည်းအစိုးရကအပြည့်အဝထိန်းချုပ်ထားတယ်လို့သိရပါတယ်။နံပါတ် 4 မိသားစုလိုက်အဖြစ်ပေးခံရခြင်းမြောက်ကိုရီးယားနိုင်ငံသားတအူးအနေနဲ့ပြစ်မှုတစုံတရာကျူးလွန်မယ်ဆိုပါကလကောင်းရဲ့မိသားစုတစ်ခုလုံးပြစ်ဒဏ်ပေးခံရမှာဖြစ်ကြောင်းသိရှိရပါတယ်။နံပါတ် 5 ခိုးပြီးတော့ဝင်ဖို့ထွက်ဖို့
ခိုးထွက်တာကတကယ်ကိုကြီးမားတဲ့ပြည်တံတရားကိုကျူးလွန်တယ်လို့ပါပဲ။အဲ့လိုခိုးထွက်တာကိုဖမ်းမိခဲ့ရင်တေတံအထိပြစ်ပေးလို့ရပါလေ။တခြားသူတွေအနေနဲ့လည်းနိုင်ငံတွင်းကိုခိုးဝင်မယ်ဆိုရင်လည်းတူညီတဲ့ပြည်တံပေးခြင်းကိုခံရမှာဖြစ်ပါလေ။နံပါတ်6အင်တာနက်မြောက်ကိုရီးယားမှာတော့နိုင်ငံရေးကောင်းဆောင်တွေနဲ့၎င်းတို့ရဲ့မိသားစုများအထက်တန်းလွှာတက္ကသိုလ်များနဲ့စစ်တပ်ရဲ့ဆိုင်ဘာစစ်ဆင်ရေးဌာနမှကျောင်းသားများသာလျှင်အင်တာနက်ကိုအသုံးပြုခွင့်ရှိတယ်လို့သိရပါတယ်။နံပါတ်9 State Made Web မြောက်ကိုရီးယားနိုင်ငံမှာရှိတဲ့ကွန်ပျူတာတွေမှာတော့ Windows, Mac အစရှိတဲ့ Operating System တွေကိုတွေ့ရမှာမဟုတ်ပါဘူး။သက်ဆိုင်ရာပြည်နယ်ကရေးဆွဲပေးထားတဲ့ Operating System တွေနဲ့ကွန်ပျူတာတွေသာရှိပါတယ်။နံပါတ်8 no wifi မြောက်ကိုရီးယားမှာ wifi ဆိုတာမရှိပါဘူးကမ္ဘာပေါ်မှာရှိတဲ့မြောက်ကိုရီးယားတန်ယုံတွေမှာလည်း wifi ကိုသားမြစ်ထားတယ်လို့သိရပါတယ်နံပါတ်9အမျိုးသမီးတပ်သားတွေမြောက်ကိုရီးယားအမျိုးသမီးတပ်သားတွေရဲ့ဘဝကလည်းတော်တော်လေးကိုခက်ခဲကြမ်းတမ်းပါတယ်သူတို့ဟာတူညီတဲ့စီမံပုံစံရှိဖို့လိုအပ်တယ်လို့အမြဲတမ်းစည်းလုံးနေဖို့လည်းလိုအပ်ပါတယ်အဲ့လိုမှမဟုတ်ပဲအမှားတစ်ခုခုလုံးမိရင်တော့၎င်းတို့အားလုံးကိုအလုံကျန်းစခန်းကိုပို့မှာဖြစ်ပါတယ်နံပါတ်10ရင်မောင်းခွင့်မြောက်ကိုရီးယားနိုင်ငံသားတိုင်းကရင်မောင်းခွင့်ရှိပေမဲ့အစိုးရကခွင့်ပြုထားတဲ့သူသာမော်တော်ယာဉ်ကိုပိုင်ဆိုင်ခွင့်ရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ရဲ့စီစဉ်တင်ဆက်နေမှုကိုဒီမှာပဲရန်လာဝင်ပြပါခင်ဗျာကျွန်တော်တို့ရဲ့စီစဉ်တင်ဆက်တာကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ Channel ကို Subscribe လုပ်သွားပြီးအသစ်တင်တိုင်းသိရှိနိုင်အောင်ဘေးကခေါင်းလောင်းလေးကိုနှိပ်သွားပေးပါလို့မြစ်တရခံချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်